ပါပါရှင်ရက်ပီကော့သတင်းဌာနရဲ့နေ့စဉ်မြန်မာစံတော်ချိန်ညရှိနိုင်အချိန်မှာတင်ဆက်ပေးသွားမယ်ဒေလီနျူးစီစဉ်ကနေကြိုဆိုလိုက်ပါတယ်ရွေးချယ်တင်ဆက်ပေးသွားမယ်သတင်းတွေကရှမ်းပြည်မြောက်ပိုင်းရှိမြို့ကြီး၃မြို့ကိုစစ်ကောင်စီမှလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူနေအိမ်တချို့ပျက်စီးပြီးအမျိုးသမီးတဦးသေဆုံးခဲ့တဲ့သတင်းကေအန်ယူပူးပေါင်းပီဒီအက်ကညောင်
တဲ့သတင်း တွေ ကို တင်ဆက် ပေး သွား မှာ ပဲ ဖြစ် ပါတယ် ပြမစုံသတင်းတပုတ်အနေနဲ့ရှမ်းပြည်မြောက်ပိုင်းရှိမြို့ကြီး၃မြို့ကိုစစ်ကောင်စီမှလေကြောင်းတိုက်ခိုက်မှုများပြုလုပ်ခဲ့တာကြောင့်ဒေသခံပြည်သူနေအိမ်တချို့ပျက်စီးပြီးအမျိုးသမီးတဦးသေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ရှမ်းပြည်နယ်နန်းခမ်းမြို့နယ်နန်းဆက်မြို့ကိုအာဏာသိမ်းစစ်တပ်ကနှစ်ရက်ဆက်တိုက်လေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်ဒေသခံနေအိမ
ဒီစမလာဆက်နှစ်ရက်ရှင်းနိုင်ခွဲခန့်ကအနာသိန်းစစ်တပ်ကနန်ခမ်းမြို့ကိုဂျက်ဖိုက်တာလေယာဉ်တစ်စီးဖြင့်ပေါင်း၅၀၀ပုံးအသုံးပြုကတိုက်ခိုက်ခဲ့တာကြောင့်ဒေသခံ၃ဦးထိခိုက်ပြီးနေအိမ်၁၀လုံးကျော်ထိခိုက်ခဲ့တယ်လို့လည်းသိရပါတယ်။ဒါ့အပြင်အနာသိန်းစစ်တပ်လက်အောက်ခံနန်းဖက်ကတပ်စခန်းမှာနန်ခမ်းမြို့ကိုလက်နက်ကြီးဖြင့်၃၀ခုနှစ်ကြိမ်ပစ်ခတ်ခဲ့ပြီး
Salabi, KNU Pupang PDF ka, nyang pinta yeh sakhan ko tain pai bide nao, lana kheye miya apya ya shi kere tadin ko tin sape maa bhe phe paare. Pago time, chungu ne maa shi re, nyang pinta yeh sakhan a, taikha yeh tain pai mu api duen, lana kheye miya apya tain si yami ke chao. Raya piko ko lan, pichu 9913 maa, chanin ni le bai maa tadin thok bian tha paare. Amma ne sit dita khoe maa, yeh bo to uga ro, yeh sakhan tain na le maane, dita gamri tain shang ni ra le hou de. စစ်ကောင်စီတပ်တရားတော့တုံ့ပြန်နိုင်ခြင်းမရှိဘဲနဲ့ဖျိုးဖျဲစုခွာနေရတယ်လို့ရပ်ပီကော့သတင်းဌာနကပြောဆိုခဲ့ပါတယ်။ရှင်နေမနက်၄နာရီခွဲခန့်မှာအာနာသိန်းစစ်တပ်လောက်ခံညောင်မေတာရဲစခန်းအားခရမ်းယူပူပေါင်းပီဒီအက်တပ်ဖွဲ့တွေကဝေရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးအာနာသိန်းစစ်ကောင်စီတပ်သား၃၀ခန့်တိုက်ဆုံးခဲ့ကြောင်းသိရှိရပါတယ်။ခရမ်းယူပူပေါင်းပီဒီအက်တပ်ဖွဲ့တွေကညော
Pyeongchol-le BA 64 khu MA 13 tala Tear gas can 2 khu Lapjibon 6 lon G3G 231 taw 556G 143 taw Latthai 4 khu Laptop 1 lon Nyayyu bon 46 lon Atan bon 1 lon G ga 2 khu Outhou 5 lon G3G bao 6 khu ne Kolong ji, naya datang lu ah, tensi jami kejauh tisi abade. Sobat sesi ini uro, tawen down sejauh ne, yuma sejauh te, ala wakas sejauh, BLPA ne, KNL pubang tafu mema, sama kelap sejauh tisi abade, mya. Selabi anak ini sejaga sekantik kaum macai itu, lezau nelayan jeep yang kumia pebi, ia pihdin negara teringgut insa pima bepih paling. Shampi nenek kemyoshi sekantik kaum si sekant macai itu, lezau nelayan jeep yang kumia pebi, si ia pihdin lezau BSLAF KNL Newka. Di semalas seniye nyawai ma, dari itu pihat hara bepih paling. Anak ini sejaga nenek kemyoshi sekantik kaum si sekant macai itu, nangkau jiwa tinjauin kaum ne, kuanlong jiwa bolong kuni ma, yahai ini. เนี่ยสิเอ็งอาจจะยานีว่ากูต้องเจอลายอุปสรรคไปแค่เดือนหรือเลยพบยาทาวาร์เองจ้าพี่อาณาเต็งสิทธิ์จักรสังเกตุกองสิทธิ์สังเกตมาจ่ายยืดด้วยจัสไฟด้าพี่เสจิอามันตัดที่ไฟพี่สั่นนะจีเนี่ยวันทเวพี่เช่าจีบงสิชลงพี่ขัดใจใครแค่เดือนหรือเลยตียาวาร์เอง
နောက်ဆုံးသတင်းတပုတ်အနေနဲ့မြန်ရှိကျေးရွာတရွာမှာတော်လိုင်းရုပ်ရှင်နဲ့မြေပြင်တော်လိုင်းအခြေအနေများဟောပြောပြသခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မကွေးတိုင်းမြန်မျိုးနဲ့အခြေခံပညာအထွေထွေတပိတ်ကော်မတီအနေနဲ့မြန်မျိုးနဲ့အတွင်းမှာရှိတဲ့ကျေးရွာတရွာကပြည်သူလူထုအားတပိတ်ကောင်းဆောင်တအူးဖြစ်သောကိုတေသာဇံပေးပို့တဲ့လက်ရှိတော်လိုင်းအခြေအနေများနဲ့ပြည်သူလူထုပူးပေါင်းပံ့
ယ်လို့လည်းသိရပါဗျ။